Migama Pokumia, the Roma de Miro, Wayamo Pipae, the Roma God, Radi Baragat, Inglesa, Judia Dambu, Jabigambe, and Matipae, the Romaro, Baga, Paperback dictionaries or yet the names of 1.1 in the Hijimaria, a full band in it, the Romaro God, the names of 1.2 and go to Matipae. ဒီလိုမှရတဲ့ငန်းစာနံပါတ်တွေကြတော့ဆမနာတွေကတော့စနစ်ဖြစ်ပါတယ်ဒီလိုမှခု PowerPoint presentation လေးဆွေးနွေးပြပါဗျာဒီလိုမှကခုနကဒီလိုမှရတဲ့နောက်ဝိုင်းရပုံဖြစ်ပါတယ်ဒါမှမဟုတ်ဒီလိုမှကိုဒီချက်လေးစီလေးပေါ်လို့ရပါတယ်ရှင်ဗျာဘာလို့ပထမဆုံးအနေနဲ့သင်တဲ့ငယ်စာဗျာ A and so why do we use E and so we use it when we want to see one thing or a person true တကယ်မှာလို့ကဒီ E and ကိုဆိုတခုတကောင်တယောက်ဆိုရဲ့အချိန်မှာပဲဒီလိုမှတော့သုံးပါပါဗျာဒီ A ဆိုတဲ့ and ဆိုတဲ့ပေါ်တရားကနှစ်ခုစလုံးကဒီအဓိပ္ပာယ်ကိုပဲတွားပြီးကြည့်နေပါဗျာအဲဆိုရင်ဒီလိုမှတော့ example လေးကိုကြည့်လိုက်ရအောင်ပါဗျာပထမဆုံးအနေနဲ့ a bird နဲ့တကောင်ဒီအနေနဲ့ဆိုရင် a pencil here and the child a car တစီဒီချိန်မှာဆိုရင်ထူးခြားတဲ့အနေနဲ့ဘာလို့တွေ့ရလဲဆိုရင်ဒီလိုမှတော့က A ဆိုတဲ့စကားလုံးကို consonant ဆိုတဲ့ဒီတခြားစကားလုံး B B C လို့ရရှိမှာပဲသုံးပါဗျာဒါပေမဲ့ဒီလိုမှက N ဆိုတဲ့အချိန်မှာဘယ်အချိန်မှာသုံးလဲဆိုရင် N ကို vowel ဆိုတဲ့ဒါကငါးလုံးရရှိမှာပဲသုံးပါဗျာ vowel ကတော့ A E I O U ဆိုတဲ့စကားလုံးငါးလုံးရရှိမှာပဲသုံးပါဗျာ so firstly so there are 5 examples the first one is an upper maybe the low and owl sequel the cow and eagle thing at the cow and umbrella tea chow and iceberg CJ the toe အဲ့ဒီမှာပဲဒီလိုမှလို့ပါတယ်ဗျာအဲဆိုရင် A ကို consonant ဖြစ်တဲ့ဒီ A E I O U မဟုတ်တဲ့အချိန်တခြားစကားလုံးတွေရှိပါဆို A ကိုသုံးပြပြီးတော့ဒီ A E I O U vowels မှာဆိုရင်ဒီလိုမှလို့က and ကိုသုံးပြရပါဗျာအဲဆိုရင်ဒီနေ့ lesson ရဲ့အတူအကျုံးကလေးကတော့ဒီလောက်ပါပဲဗျာဒီလိုမှကိုအခု listening လေးကိုရှင်းပြပြပါဗျာအဲ့တော့ဒီဘက်တော့မှာတို့ပြောရမယ် assignment တွေပါဗျာကျွန်တော်မှာကအခုသူရဲ့ audio listening လေးကိုဖွင့်ပြပါမယ်ဗျာဒီလိုတော့မှာရှင်းပြီးပြောမယ်ဒါလေးတစ်ခုရှိပါတယ်ဗျာဒီ audio လေးကဘယ်လိုလုပ်ရမလဲဆိုရင်ကျင်ပြတို့ကဒီမှာပြောထားတဲ့အတိုင်း match and circle the correct word listen and repeat ဒီမှာဆိုရင် match ဆိုတာကတွဲတာဖြစ်ပါတယ်ဒီလိုမျိုးစာရည်နဲ့ပုံရင်းနဲ့ကိုတွဲပြရမှာဖြစ်ပါတယ် circle the correct word circle ဆိုတဲ့အတိုင်းပဲဒီလိုမှတော့မှန်တဲ့စကားလုံးပေါ့ A and ကိုသုံးလား A ကိုသုံးလားဆိုတဲ့ဟာကိုဒီလိုမှမှန်တဲ့ဟာကိုမှန်းပြရမှာဖြစ်ပါတယ်ဗျာ and listen and repeat ကတော့ဘုံဘုံတို့အားရဲ့အချိန်မှာပြန်ပြီးတော့နားထောင်ပြီးတော့လေ့ကျင့်ဖို့ရအတွက်ပဲဖြစ်ပါတယ်ဗျာအဲဆိုရင်ဒီလိုမှကို audio recording လေး share လုပ်ပြပါဗျာ 1.2 An apple, a bicycle, a camera, a doctor, an elephant, a flower, an ice cream, a mouse, a teacher, an orange. ဘယ်မှာရဲ့ audio listening လေးကတော့ဒီလောက်ပါပဲဗျာအောက်မှာဆိုရင်
ခုနကတကယ်မှာ PowerPoint presentation မှာရှင်းပြသွားတဲ့အကြောင်းအရာတွေကိုပြန်ပြီးတော့သင်ထပ်ပြီးတော့ပေါ်ထားတဲ့အရာတွေဖြစ်ပါတယ်ဗျာနောက်ထပ်ဒီ lesson ကနေပြီးတော့ဘုံဘုံတို့ဘာတွေလုပ်လို့ရလဲဆိုရင် what more can you say this that with your partner ဒါကတော့ဘုံဘုံတို့အားရဲ့အချိန်မှာဘုံဘုံတို့ရဲ့မိတ်ဆွေတွေနဲ့တူပြန်ပြီးတော့လေ့ကျင့်လို့ရအောင်ဒါကိုထပ်ပြီးတော့တခြားစကားလုံးတွေနဲ့အတူဥပမာတွေထပ်ပြီးတော့လုပ်လို့ရပါတယ်ဗျာဒီလုပ်ထားတဲ့ဥပမာတွေလည်းတပည့်တော်မကိုစနေဆိုကြည့်ရဗီဒီယိုရဲ့ comment box မှာကိုကြည့်လို့ရပါတယ်ရှင်ဗျာအဲဆိုရင်တပည့်တော်မရဲ့ဒီနေ့အတွက် 1.2 A and ဆိုတဲ့ lesson လေးကဒီလောက်ပါပဲဗျာတပည့်တော်မတို့နောက်တစ်ခါပြန်လည်တွေ့ဆုံကြပါမယ်ဗျာကျေးဇူးတင်ပါတယ်ဗျာ